ဘူတောင်ခရိုင်အတွင်းရှိစစ်ကောက်စီတပ်နဲ့မြေနဲ့နှီးတဲ့နေရာတွေမှာစိုက်ပျိုးထားတဲ့ဘိန်းခင်းဧကတရနှီးပါးကိုကချင်လွတ်လပ်ရေးအဖွဲ့ KIO KIA ကဖျက်ဆီးနိုင်ခဲ့တယ်လို့ KIO KIA တာဝန်ရှိသူတွေကပြောပါတယ်ဒီအကြောင်းကိုအကိုက်ကတင်ဆက်ပေးထားပါတယ်ဘူတောင်ခရိုင်ကျေးစိုက်ပျိုးထားတဲ့ဘိန်းခင်းတွေကိုအခုနှစ်ဖေဖော်ဝါရီလကုန်မှာရှင်းလင်းဖျက်ဆီးနိုင်ခဲ့တာဖြစ်တယ်လို့ဘိန်းဆိုင်ခင်းရှင်းလင်းတဲ့လုပ်ငန်းစီမှာပါဝင်ခဲ့သူ KO အရာရှိတယောက်ကအခုလိုပြောပါတယ်။ဆာလမ်ချက်စံနာကိုနေတဲ့ကောရမြတ်ချစမယ်ဟုတ်။အလတ်ချက်။တရှိချင်းတွေက KIA နဲ့နှီးဆက်တဲ့နေရာတွေမှာလုပ်ခွင့်မရှိတဲ့အတွက်ဘူတောင်နဲ့နှီးတဲ့နေရာစစ်ကောက်စီတက်နံမြင်တဲ့နှီးတဲ့နေရာတွေမှာတော်တော်များများစိုက်ပျိုးနေကြတာကိုတွေ့ရတယ်။ပြီးတော့စစ်ကောင်စီတွေဘက်ကလည်းကျွန်တော်တို့ဒီဘိန်းတိုက်ဖြတ်ရေးလှုပ်ရှားလာတယ်ဆိုတဲ့သတင်းကြားတဲ့အခါမှာစစ်ရေးအခြေအနေတွေလည်းလှုပ်ရှားလာတာကိုတွေ့ရတယ်။ပြောရမယ်ဆိုရင်ဒီဘိန်းဆိုင်ခင်းတွေကိုသူတို့ကာကွယ်ပေးတဲ့သဘောဖြစ်နိုင်တယ်ပေါ့။ပြီးခဲ့တဲ့ဖေဖော်ဝါရီလအတွင်းခေအော်အစိုးရရဲ့ညွှန်ကြားမှုနဲ့ကချင်လူထုမှုရေးဆေးတိုက်ဖြစ်ရေးကော်မတီပတ်စံနဲ့နေခံကော်မတီတွေပူးပေါင်းကဥတအုပ်ခရံအတွင်းရှိဗီးဆိုင်ခင်းတွေအနက်ဧကတရာနီးပါးကိုရှင်းလင်းဖျက်ဆီးခဲ့တာဖြစ်ပါတယ်။စီအနာမတင်းခင်ကတဲ့ကကချင်ပြည်နယ်အတွင်းမှုရေးဆေးဝါးရောင်းဝယ်တုံးဆွဲမှုနှုန်းကတခြားပြည်နယ်နဲ့တိုင်းတွေချက်မြင့်တက်ခဲ့ပေမဲ့လည်းအခုအာနာတင်းပြည်နောက်ပူပြီးဆူရွားနေတယ်လို့ဒေတာခန်တွေကပြောပါတယ်။အသက်ရှင်နေကြုံဝန်းကျင်ကလေးငယ်တွေအမျိုးသမီးတွေအပြင်အမျိုးသားလူငယ်လူလတ်လူကြီးပိုင်းတွေအားလုံးတုံးဆွဲနေကြပြီးလူဦးရေအယောက်တရာမှာအယောက်80ကျော်ကမှုရေးဆေးတုံးဆွဲနေကြတယ်လို့ဆိုပါတယ်။အတိကဘိန်းဖြူတုံးဆွဲမှုပူမြင့်တက်လာတာကြောင့်အခုလိုတတ်နိုင်တဲ့လောက်ဘိန်းခင်းတွေကိုလက်လံဖြစ်စီနေရတာလို့ KO တောင်ရှိသူကပြောပါတယ်။အချင်းတဲ့ခါခုမုံကျွန်တော်တို့ဒီမြောက်ပိုင်းပူတာအုံနယ်မြေအရာဝတီမြစ်ကြောတလျှောက်နေရာတွေမှာကဘိန်းစားမှုရဲ့စေဝါတုံးဆွဲမှုနဲ့ပတ်သက်ပြီးတော်တော်လေးဆိုးရွားလာတယ်။လူငယ်တွေမှာဆိုရင်လည်းအဖြူရောအနက်ရောအယမ်းများလာတယ်။အယောက်တရာမှာအယောက်80လောက်ကမှုရဲ့စေတုံးဆွဲတဲ့သူတွေဖြစ်နေတယ်။ဆိုတော့ကျွန်တော်တို့ generation တွေအတွက်ရောစိုးရိမ်ဖွယ်ရာဖြစ်လာနေတယ်။ကချင်လူလတ်ရဲ့အဖွဲ့ KAO KAA ထင်းချုံနေမီတွေအပြင်သူတို့လက်လမ်းမီတဲ့နေရာဒေသတွေချင်းမူရီစေတိုက်ဖြည့်ရေးကော်မတီကဘိန်းတိုက်ဖြည့်ရေးလုပ်ငန်းတွေပညာပေးဟောပြောပွဲတွေနဲ့ထိရောက်စွာအရေးယူမှုတွေကိုလွှတ်ဆောင်နေတဲ့အတွက်စိတ်ပျိုးမှုတွေမရှိတဲ့လောက်နေပါတော့ပေမဲ့စစ်ကောင်စီတပ်တွာလာလှုပ်ရှားနေတဲ့နေရာတွေမှာတော့အများအပြားစိုက်ပျိုးနေသေးတယ်လို့ KAO ဘက်ကဆွဆွဲပြောဆိုပါတယ်ဘိန်းဆိုင်ခင်းဆိုင်ပြူတာကစစ်ကောင်စီအာဏာသိမ်းပြီးနောက်ပိုင်းမှာပုံမုံများပြားလာတာကိုတွေ့ရတယ်။ဘူတောင်ဆွန်ရာဘုမြစ်ကြီးနားလမ်းမကြီးကနေများသောအားဖြင့်တော့ဆွန်ပီယန်လမ်းမကြီးကနေလည်းကြီးလိုက်ရင်ဘိန်းဆိုင်ခင်းတွေပဲတွေ့ရတယ်။တချို့တွေဆိုရင်အင်ချန်အတွင်းမှတော့စိုက်ကြတဲ့သူတွေရှိတယ်။ဖေဖော်ဝါရီလအတွင်းဖြစ်စည်းနိုင်ခဲ့တဲ့ပူတာအိုခရံအတွင်းကဘိန်းဆိုင်ခင်းပင်ရှင်တွေအတွက်တော့အစာချိုးတီးနာအနေနဲ့မုံကြီးစီထုတ်တဲ့မုံကြီးမျိုးနဲ့အလူးမျိုးတွေကိုထုတ်ပေးခဲ့တယ်လို့မူရစ်တိုက်ဖြစ်ရေးလုပ်ငန်းမှာပါဝင်သူတွေကပြောပါတယ်အခု2023ခုနှစ်အတွင်းပူတာအိုခရိုင်ထဲ၌လုံရှာယံတန်ကြာဆွန်ပီယံဒေသတို့မှဘိန်းဆိုင်ပြူးမှုတွေမြင့်တက်နေပြီးဒီနှစ်အစောပိုင်းကတနိုင်းဒေသနဲ့ဆွန်ပရာပုန်ဒေသအတွင်းရှိဘိန်းဆိုင်ခင်းတွေကိုလည်း KAO ကဖျက်ဆီးခဲ့ပါသေးတယ်။အာနာတင်းပြီး2023ခုနှစ်ကနေစတင်ပြီးနိုင်ငံရေးအခြေအနေတွေကြောင့်ကချင်လူထုမှုရေးဆေးတိုက်ဖြစ်ရေးအဖွဲ့ပတ်စံဆောင်ကလည်းမှုရေးဆေးတိုက်ဖြစ်ရေးလုပ်ငန်းကိုချီချီရောက်ရောက်မလုပ်ဆောင်လာနိုင်တာကြောင့်ပြည်နယ်အတွင်းမှုရေးဆေးတုံးဆွဲသူတွေလည်းအရင်ကထပ်ပိုများလာတယ်လို့စောင့်ကြည့်နေသူတွေကဆိုပါတယ်။